လာပါ KK ဂျပန်ဆိုင်နေကြိုဆိုပါတယ်เนาะဒီတစ်ခေါက်တော့ညီမထမင်းစားပကံလေးတွေကိုမှ short ဈေးလုပ်ပေးထားပါတယ်ညီမတို့ပေါ့เนาะထမင်းစားပကံလေးတွေမတင်သေးဘူးလားလို့မေးနေတဲ့အမတွေထမင်းစားပကံလေးတွေအခု short ဈေးလုပ်ပေးထားပါတယ်ကြိုက်တယ်ဆိုလို့ရှိရင်တော့မြ мян လေးဝင်ကြည့်ပြီးတော့မှာသွားပါ Viber နံပါတ်က89986954ခွန်เนาะကြိုက်တဲ့ဟာလေးကို screenshot လေးရိုက်ပြီးတော့လာမှာပေးပါရှင်ဒါလေးကနေစပြပေးလိုက်မယ်ဒါလေးကတော့3ချက်စင်တူလေးရပါမယ်เนาะ3ချက်စင်တူလေးပါကြွေသားအရန်ကောင်းပါတယ်ကြွေသားလေးကလည်းထူထူလေးနဲ့ microwave oven နဲ့အသုံးပြုလို့ရပါတယ်เนาะသူ့အစင်လေးကဟောပေါ့အပြာအစင်လေးပေါ့နော်ဒါလေးက8လက်မခွဲ site ကလေးပါ3ချက်ကိုမှ2000မှာထမင်းစားပကံ site နော်8လက်မခွဲရှိပါတယ်ဒါလေးကနံပါတ်1 3ချက်ကိုမှ2000မှာဈေးလေးဒါလုံးဝ short ပေးထားပါတယ်နော်ကဲဒါပြီးသွားလို့ရှိရင်ညီမဒီပကံလေးဒါလေးပြပေးလိုက်မယ်ဒါဆိုလို့ရှိရင်အရန်လာတယ်ဒီဟာဆိုပကံများ site ဆိုရင်လည်းလုံးဝအကြီးပဲเนาะပကံများ site ဆိုလို့ရှိရင်လည်းလုံးဝအကြီးပဲဒါဒီလိုမျိုးလေး3ချက်ပါเนาะ3ချက်ကိုမှဒါလေးကလည်း2000ပါပဲပထမတစ်ခါညီမမြေကျွေလေးရောင်းတော့လေဒီအစင်လေးပဲအရန်လာတယ်เนาะလူကြိုက်အရန်များတဲ့အစင်လေးပါကြိုက်တယ်ဆိုလို့ရှိရင်တော့ screenshot လေးရိုက်ပြီးတော့မြင်တယ်လေးလာမှာပေးပါပစ္စည်းလေးတွေကအခုညီမပြတဲ့တစ်မျိုးချင်းစီပဲရှိပါတယ်အများကြီးမရှိပါဘူးဒါလေးက10လက်မ site ဒါလေးက2000ပါเนาะ2000မှာပြီးတော့လို့ရှိရင်ဒါလေးလည်းအစင်ရမ်းလာတယ်ဒါလေးတွေကလေအနောက်မှာတစ်စိတ်တွေလည်းပါတယ် microwave oven တွေလည်းသုံးပြလို့ရပါတယ်3ချက်စင်တူလေးပါเนาะ3ချက်ကိုမှ2000မှာရှင်အစင်အရမ်းလာပါတယ်အနောက်မှာဆိုလို့ရှိရင်လည်းမိတ်ဂျပန်တစ်စိတ်တွေလည်းပါပါတယ် microwave oven တွေလည်းအသုံးပြုလို့ရပါတယ်ဒါလေးဆိုလို့ရှိရင်လည်းအဲ့လိုမျိုး2ချက်ကိုမှ3000ပါပဲเนาะသူကတော့6လက်မ site ကလေးပါထမင်းစား site 6လက်မသူက2ချက်ကနည်းနည်းအလက် site စင်တူဒါလေးဒီနောက်ဆုံးတစ်ချက်လေးကနည်းနည်းပိုကြီးရယ်เนาะဒီမျိုး3ချက်ကိုမှ2000ပါရှင်ပြီးတော့လို့ရှိရင်ဒါလေးစပြလိုက်မယ်เนาะဒါလေးက4ချက်ပါပါတယ်4ချက်ကိုမှ2000ပါเนาะလုံးဝစင်တူလေးနဲ့စင်တူလေးရပါမယ်ဒီမျိုးလေး4ချက်ပါ4ချက်ကိုမှ2000ပါရှင်အရန်လာတယ်အစင်ရန်လာတယ်ကျွေသားလဲအရန်ကောင်းပါတယ်เนาะ microwave oven တွေလည်းအသုံးပြုလို့ရတယ်အနောက်မှာဆိုလို့ရှိရင်လည်း made in Japan တစ်စိတ်တွေလည်းပါပါတယ်เนาะနောက်မှာဆိုလို့ရှိရင်တစ်စိတ်တွေပါတယ် site လေးက9လက်မခွဲ site လေးပါเนาะဒီလိုမျိုးလေးပါအနီးကပ်လေးတစ်ချက်ပြပေးလိုက်မယ်เนาะဒါလေးက4ချက်ကို2000ပါပြီးတော့လို့ရှိရင်အစင်ရန်လာတဲ့ကနုတ်အစင်ကြီးเนาะဒါဆိုလို့ရှိရင် site အကြီးကြီးပါ site ကကြတော့လုံးဝ site ထမင်းစား site ကမှအကြီးပါကနုတ်အစင်လေးနဲ့ပါနောက်မှာဆိုလို့ရှိရင်လည်းတစ်စိတ်တွေလည်းပါပါတယ် site က17လက်မပါเนาะအကျယ်က17လက်မပါဒါလေးက2ချက်ကို2000ပါတစ်ချက်ကို1000နှစ်ချက်ကို2000ပါနှစ်ချက်တွဲလေးယူပေးရပါမယ်တိုက်တယ်ဆိုလို့ရှိရင်တော့ Viber နံပါတ်89986954မှာ screenshot လေးရိုက်ပြီးတော့မြန်လာမှာပေးပါเนาะညီမတို့အင်အားငွေချေနဲ့တော့ပို့ပေးပါတယ်ဒါနဲ့ PC ရွာပေးတာ10ရက်5000လို့ချေတောက်ပါတယ်เนาะဆိုင်မှာလာကြည့်ချင်လို့ရှိရင်လည်းပကူးမျိုးဥက္တာမျိုးတင်အနော်ထားလန်း9ရက်ကွယ် KK ဂျပန်ဆိုင်မှာရှင်အားပေးသူတိုင်းကျေးဇူးတင်ပါတယ်